이제 저거로 수인회고야 저거 유해체 다들 짠바야고 심마때 강의는 셋네 네 동세 처마 리세 심마때 강의는 셋네 네 동세 처마 리세 해봐에 네 알로 짠파티 빌라 알로 레디라 이제도 컴퓨터 보면 지야 너게 근데 또 피피를 받네 아시야 이제 괜찮나 나베 너 그냥 아베 지니고 예샤고 예슈가 이리야게 가라고 세월로 그제네 야시야게 치러 우도 이면이 그토마 이면이 지도 이면이 조마다 오네스사이도 두고 오네나 칠로우도 유리야 이면이 그토마 이면이 또이 이면이 바로가 이면이 찬네 나나가기 찬시다야우리 가초가차이 그리고 매우 이제는 앞에 옆에 있을까 배워봤어요. 이제는 테마가 배울래서 앞으로 맞네 나 생각나만 받겠어요. 잔사연다데 잔다 부부대야마데 예수 그리스도로 성산칠로 아니 하베레 aku pada jansa beda tapi cuma yang pacem ale no mate kayaknya sende age tause chawa ke lo no takap yang pacira asyafya ini jangan abe lo menyedika Yesus ini biarkan harap yahu selalu menjadi yang siapa Yesus Udo pinyati, Tama pinyati, Cina to pinyati, Toma deba, One sesayo Udo, One nacilo Udo, Dunia pinyati, Tama pinyati, Tamo Dui, Pinyati paruha, Pinyati chane, Tanaka kican, Shina Rui, Arusa, Pinyati Meo. Betul main dong mulai, Yesus main dong. Kenapa? Cuma orang tak kali sensar deh. Oh, dah bahang malai, balu miang be. Dah mesti malai, balu miang be. Ini luji apa? Orang, no, cuma dulu be. Ha, balu aman mesti be ne, no. Oh, hule malai naik, dile malai naik. Karena dia wa Yesus ku naik, ku melai. Melai yang kacau dong. Jan asympia de pinati jan ma de no be jana be pinati ta yu chi met de be Yesu ba phi de le so phya de kin thamra phya ko sai na lo achun me yan shi de me mya phe chil lo hu do pinati Pachama pinya, no, biar ada dunia pinya calo, kune sesaito, kuku, kune nyacilo. Ada naku selonga adu, tebo tu pema, di pinya naku longa, pinya tinjan ne anaga tinjan, alo ya acok acak pide, no, alu kira. Eka macam sensar deh, oh cuma lu, no. Thamra phya ko chit bua number 1 bine khamba dutia kone sasaito tu ko kone amya chit bo sa number 1 Yesu ka di na ko sa ok ko lo bine janne alo ye achok acha bine sibima sa ok ko lo ko chok palai no so dine ane chang ko dine swine ko ya sama sensara bine da swine Thaura phaya ko sai na lo ajon na chip pa sa ta sun thaura phaya so du le no jan sa jang ma
တိရောအခန်းကြီးတိရောအခန်းကြီးနော်တိရောအခန်းကြီး9အငယ်9မှာဗာရေးချတယ်ဆိုရင်မဖတ်လိုက်တယ်နော်ဗာရေးလဲဆိုတို့ဖြစ်၍ကောင်းကင်ဘုံ၌ခမေးတော်တပါနှုတ်ကပတ်တော်တပါတန်ရှင်းသောဝိညာဉ်တော်တပါတက်တေခါသုံးပါရှိ၍သူသုံးပါတို့သည်တလုံးတဝတည်းဖြစ်တော်မူခမေးတော်ဖျားပြီးတော့နှုတ်ကပတ်တော်ဆိုယေရှုဖျားပြောတာဖြစ်တယ်ပြီးတော့ခမတန်ရှင်းသောဝိညာဉ်တော်သုံးပါသစုဖျားဖြစ်တယ်တဲ့အဲ့ဒါနဲ့အခုကျွန်တော်တို့ဆွေးနွေးချင်တာဒါဆိုဖျားဘယ်သူလဲယေရှုဖျားဘယ်သူလဲဝိညာဉ်တော်ဖျားဘယ်သူလဲဆိုတာတချို့တော့လူတွေကဖျားကြောင့်တော်တဲ့ခါမှာဖျားပြောလိုက်ယေရှုပြောလိုက်ဝိညာဉ်တော်ပြောလိုက်နဲ့ဘယ်ဖျားဘယ်လိုလဲဆိုတော့စိတ်ထဲမှာတမျိုးခံစားဖို့တဲ့လူတွေရှိတယ်ကျွန်တော်တို့အနေနဲ့ဒီဥပလာခရိယာဖြစ်တဲ့ခါမှာငယ်ငယ်ကလေးအတရားတွေအမြဲတမ်းကြားတာဖြစ်ဒါပေမဲ့ဒီနေ့တခြားဘာသာနဲ့လာပြီးမှဒီမှာလာတရားနာတော့ပြိတ္တတွေကြားထဲမှာဒီအရာကိုတော့အနည်းငယ်ရှင်းပြချင်တယ်နော်တခါလူတယောက်ကသူ့အမေခရိယာဖြစ်တယ်ဒါနဲ့သူ့အမေကပြောလို့ဖះကိုချုပ်ပါဖះကိုယူပေးပါလို့အဲ့တော့ဖះပုံတွေလည်းထင်ရမှာချုပ်ထားတယ်ဒါပေမဲ့အဲ့ဒီဖះအဲ့ဒီယေရှုဖះဆိုသူလဲဆိုခါမှမရှင်းပြဘူးလေခါမှမမိတ်ဆက်အဲ့ဒါသူချီလာတဲ့ခါကျတော့သူစောက်တော့ဦးပြေးတယ်ဘာစောက်ရဲတယ်ဆိုရင်မိသူမှမတိတော့လူတယောက်အချောင်းဆိုရင်အဲ့ဒါလူတွေကမေးတယ်ဘာဖြစ်လို့အဲ့လိုရေးတယ်ဆိုရင်ပြောတဲ့အခါမှာငယ်ငယ်ကလေးအဲ့ဒီဖះကြောက်ပါလူတွေပါလို့အပြေးအမေကပြောတယ်ဒါမဲ့တခါမှမိတ်ဆက်ချင်မခံလိုက်ရတဲ့လူတယောက်ဖြစ်တယ်ဆိုတော့ကွာတက်ချီလာတဲ့ခါကျတော့လူကြီးဖြစ်လာတဲ့ခါမှာရှင်းလိုက်အဲ့ဒီစာကိုကျွန်မဖတ်လိုက်တဲ့ခါကျတော့လူများဆိုတော့သူတွေကဖះကိုကြောက်ရမယ်ဖះကိုချစ်ရမယ်အဲ့လိုပြောတယ်ဒါပေမဲ့အဲ့ဒီယေရှုဖះဆိုတာဘယ်သူလဲဆိုတော့ကောင်းမရှင်းပြတဲ့ဖះကြောင့်ဒီနော်အတင်းတော်ညာရှိတယ်ဆိုတော့ဒီနေ့ဂျာတိရမယ်အကြောင်းဒီနေ့အရင်ဟိုဆိုယေရှုဆိုတော့ဘယ်သူလဲဆိုတာအရင်ဆုံးမိတ်ဆက်ချင်ပါပဲအာမင်အာမင်ကျွန်တော်တို့ယေရှုတည်တယ်ဖះသခင်လည်းတည်တယ်တန်ရှင်းတော်ဝိညာဉ်တော်ဖះလည်းတည်ဒါပေမဲ့ယေရှုဆိုတော့ဘယ်သူလဲယေရှုဆိုတာဘာလို့ပေးတယ်လဲဆိုတာအနေငယ်တော့ကြည့်ချင်ပါလေအဲ့လိုကြည့်ဖို့အတွက်ရှင်လုကာခန်းရဲ့ဆက်ကိုအငယ်တက်တာဒီကစေအဲ့ဒါကိုအရင်ဟိုဆုံးထိုးပြစီချင်ပါလေအဲ့ဂျမ်ဖိုက်ကိုကျွန်တော်တို့အရင်ဟိုဆုံးဖတ်မယ်ရှင်လုကာခန်းရဲ့ဆက်ကိုအငယ်တက်မှကစေဘယ်သူအကြောင်းလဲကဲတရားနေပြောပါဇခဲအကြောင်းကြားဖို့လေလူလက်ထောင်မလေးမျက်စိပိတ်တော့ပြောလို့ရတယ်ငယ်ကလေးကစကြားဒါပေမဲ့ကျွန်တော်တို့ကြားပြီးမှတခြားလူတွေကကြားဖို့ချင်မှကြားဖို့မှာအားကြောင့်ဒီဟာအားဖြင့်ပေါ့နော်ဒီရှင်လုကာခန်းရဲ့ဆက်ကိုငယ်တိရနေတစ်စင်မှာယေရှုဆိုသူလဲဆိုတာနည်းနည်းမိတ်ဆက်ပေးချင်ပါဖြစ်တယ်လို့နော်ကြအားလုံးဖတ်ကြည့်မယ်ယေရှုဒီဇေရမောမြို့သို့ဝင်၍ရောက်သွားတော်မူ၏သူဟာဆရဲအမိရှိသောအမှုပေါင်းရောက်ရှိ၏ထိုသူသည်ဝေရတတ်တော်သူဖြစ်၏ယေရှုသည်အဘယ်သို့သောသူဖြစ်သည်ကိုထိုသူသည်ချစ်လို့၍လူအဆွေများသောကြောင့်မိမိရဲ့လည်းနေနေဖြစ်၍မမြင်နိုင်ထိုကြောင့်ဆွာတော်မူမဲ့လား၍ရှေ့သို့ပြေး၍ကိုယ်တော်ကိုမြင်အောင်တော်ဟာတပန်းပင်ကိုလက်ဒီအချိန်ပဲဖတ်ရအောင်ကဲပြပါတိရနေပြန်ကြည့်ရအောင်နော်ယေရှုဟာဂျေရိုခေါမြို့ကိုဝင်တယ်တဲ့နော်ဘယ်ကမှအဲ့ဒီအမနဲ့ကြည့်အောင်
Zacchaeus ဆိုတဲ့အကွန်ကောင်းတစ်ယောက်ရှိအကွန်အိုစီမိုးပေါ့ပို့ချိန်ပါစနော်သူဟာလေငွေရတတ်တယ်ချမ်းသာတစ်ထေးကြီးနော်တစ်ထေးလေးဖြစ်တယ်တဲ့နံပါတ်3ကြည့်အောင်ယေရှုဒီအဘေတို့တော်သူဖြစ်ဒီကိုသူသူဒီကြည်လို့ရွေကဲအလုံးတကူလောက်ပဲဇခေရနော်ဘာဖြစ်လို့ယေရှုကိုဘာတွေ့ချင်တာလဲဘာဖြစ်လို့ဖြစ်ပါလဲကြည့်ရအောင်ဘာဖြစ်လို့လဲယေရှုဒီအဘေတို့တော်သူဖြစ်ဒီကိုသူသူဒီကြည်လို့ရွေဆိုတော့ဇခေရဘာကြောင့်ကိုတွေ့ချင်တယ်လဲတော့အဲ့ဒါကလေးလေးတွေကိုဘေးတော့ကလေးလေးတွေကဖြေလဲဆရာမတဲ့သူကသမီးစားဖိတ်ချင်လို့ဒီထဲမှာဘလို့ဖြေချင်လဲလွယ်လေးတရားဖတ်ရင်ကဲပြောလိုက်မယ်နော်မမြင်ဘူးလို့ပေါ့ယေရှုဒီအမေတို့တော်သူဖြစ်ဒီကိုသူသူဒီကြည်လို့ရွေးတဲ့တခါမှမမြင်ဘူးလို့နော်ကဲလောအဆူဝင်းများကြောင့်မိမိအရက်လည်းနှိမ့်နေဖြစ်မမြင်နိုင်တဲ့အရန်ချမ်းသာတဲ့အရန်လည်းပို့တယ်ပို့ပြည့်ဝလည်းဝကိုဟာကိုချိုကြည့်အောင်နော်ဘယ်နံပါတ်လေးကြည့်အောင်ညာတော့ဖတ်မယ်ထို့ကြောင့်ချတော်မူလာလမ်းတွင်ရှိတို့ပြေး၍ကိုတော်ကိုမြင်အပ်တော်မှာတဟန်းပင်တပင်ကိုတက်လီဟောကလေးလည်းမဟုတ်နော်အရာရှိလည်းပြောတယ်တထေးလည်းပြောတယ်ဝလည်းဝနော်ပြီးတဲ့ခါမှာယေရှုကိုတခါမှမမြင်ဘူးတဲ့အတွက်ဆိုရင်ဘုရားကျောင်းရောက်ဘူးမယ်လို့ထင်လားယေရှုကဘယ်မှာရှိလဲဘုရားကျောင်းမှာနေတာတနေ့ကုန်ကင်တော်မပြန်မဲနဲ့တရားဟောတယ်လို့ပြောတယ်နော်အဲ့ဆိုတော့ဘုရားကျောင်းတော့မမြင်မရောက်ဘူးအဲ့ဒါယေရှုကြွလာမဲ့လမ်းမှာပြေးတယ်တဲ့ဘာကြောင့်ပြေးတယ်လဲဆိုအရက်ပို့တဲ့အတွက်လူအများကြီးလာတဲ့တဲ့ဘာသူမမြင်နိုင်ဘူးတဲ့နော်အဲ့ဒါပြေးတဲ့ခါမှာဒီလိုလုပ်ချင်တယ်လေလိုလုပ်ချင်တဲ့အခါကျတော့လေဘလို့မမြင်နိုင်အရက်ပို့တယ်တဲ့အဲ့ဒါကြောင့်မလို့နော်အရာရှိဖြစ်တဲ့တထေးဖြစ်တဲ့လူကြီးဖြစ်တဲ့ဒါပေမဲ့မရှက်ဘူးမရှက်ဘဲနဲ့တက်ပြန်ပေါ်မှာတက်တယ်နော်ဘလောက်တော့မှယေရှုကိုမြင်ချင်တယ်တွေ့ချင်တယ်သိချင်တယ်နော်စကားတော့ချင်းစတယ်လို့ပေါ့တွေ့ချင်တယ်သိချင်တယ်ဆိုတော့မာဒီပါတယ်လည်းမကြည့်ဘူးဆိုပါတော့ကဲအဲ့ဒါပြန်ပိတ်တယ်ဟောအဲ့ဒါစဖျောက်ဒါဆိုရင်ကိုဖျားချောင်းမရောက်ချောင်းပါလည်းမရောက်ဘူးအဲ့ဒါခက်တော်လည်းမမြင်ဘူးသမင်းစဖိတ်ချင်လို့မဟုတ်ဘူးသူကခက်တော်တခါမှမမြင်ဘူးအဲ့ဒါတဖန်ပြင်ပေါ်မှာတက်တယ်တဲ့ပြခါမှနမငါကြည့်အောင်သူအရာတို့ယေရှုဒီရောက်တော်မူသောအခါရောကြည့်၍သူတို့ကိုမြင်တော်မူတဲ့စခဲမြတ်မြတ်စင်တော်တေအိအိနိုင်ယနေ့ငါတဲမီကိုမိန်တော်မူ၏စခဲဒီအလျက်မြတ်စင်၍ဝမ်းမြောက်သောစိတ်နဲ့ကိုတော်ကိုမိမိအိနိုင်အဲ့ခံ၏အဲ့ဒါနဲ့သူတပည့်ပေါ်မှာထိုင်နေတယ်တပည့်ပေါ်မှာတပည့်ပေါ်ကနေကြည့်နေတဲ့အခါမှာယေရှုကရောက်လာတဲ့ခါကျတော့ချက်ချင်းပဲယေရှုကအပေါ်ကြည့်လိုက်တဲ့ခါမှာစခဲကိုတွေ့တယ်ဘာကြောင့်တွေ့တယ်လဲဆိုရင်တိတ်မမြင်ဘူးလေအဲ့ဒီအပင်တက်တယ်လို့သာပြောပေမဲ့တိတ်မြင်မဲ့ပုံမပေါ်တကားမြင်တယ်ဆိုဘယ်လိုမြင်တယ်နော်ဘာလို့ဆိုအစ္စရေးနိုင်ငံမှာကျွန်တော်ရောက်တဲ့ချိန်မှာတွေ့တယ်အဲ့ဒီတင်မောတဖန်တွေ့တယ်ပို့လေးတယ်နော်တိတ်အရက်မမြင်ဘူး
အဲ့လိုပို့လေးတွေပဲရှိတယ်အဲ့ကြောင့်စခဲဝတ်တော့တဲ့လူတယောက်ကတက်နိုင်လောက်တဲ့အပေကလေးဖြစ်သူများထက်နည်းနည်းရှိအရက်ရှိအောင်နော်အဲ့ဒါနဲ့စခဲကိုချစ်ချင်းတွေ့တဲ့ခါမှာတခါမှဖះကြောင့်မသွားဘူးတဲ့နော်ယေရှုနောက်မလိုက်ဘူးတဲ့သူ့ကိုယေရှုကဟာလေစခဲဘယ်မှာနာမည်နဲ့တိအာမင်ဒီကမှာမြင်မြင်စင်လို့တဲ့အိမ်မှာတဲမဲစမိန်တို့ဤတဲ့စခဲဒီအလျက်အမြန်စင်းပြမှာဝမ်းမြောက်သောစိတ်နဲ့ကိုရောကိုမိမိအဲ့ဒါအဲ့ခံဒီနော်ကဲနောက်အပြည့်အချိဖတ်ကြည့်အောင်ပြီးပါဆွေးနွေးရအောင်နံပါတ်8ကြည့်အောင်စခဲဒီလေရပ်နေ၍တဲ့ရပ်အိမ်မှာရပ်တာကိုအဲ့ခံတဲ့ကျွေးမွေးတဲ့ကော်ဖီတွေပျော်ပြတဲ့ခေါက်ဆွဲကြော်တွေပါကြော်ပြီးတဲ့ရက်ခါမှာအဲ့ခံပြီးပါယေရှုပဲမဟုတ်ဘူးတမန်တော်တခြားဟာသူတွေလည်းအဲ့ခံတယ်အဲ့လေအဲ့မနေထိုင်နေတဲ့ကဲယေရှုတရားဟောတာလည်းမဟုတ်ဘူးအဲ့ချင်မမပြောလဲနံပါတ်8ကြည့်အောင်စခဲဒီလေရတယ်ရေခေအကျွန်တော်ရဲ့ဥစ္စာတော်ကိုစေရတော်သူဟာပေးပါ၏သဆုံးရောက်တော်သူရဲ့ဥစ္စာအနေနဲ့ကိုရှုမိနေလေးစားရ၍ပေးပါ၏ဟုတခင်ဗျာကိုရှောက်ဆို၏နံပါတ်9ရှင်းတဲ့ကိုနဲ့တစ်စက်ကြည့်နော်ယေရှုကလည်းဒီသူတွေအားနိုင်တာနေတယ်ဗျာယေရှုတော်မူခြင်းကျေးဇူးသည်ဒီပေါ်မှာတက်ရောက်၏လူသားဒီပြောက်တော်သူတို့ကိုရှာ၍ဘယ်ပြန်အတော်အားချလာသည်ဟုဆွဲကိုပြောတော်၏နော်ဒီထဲမှာညပြပါဆွေးနွေးဖို့ပါတယ်နော်ဇခေယဘာကြောင့်အဲ့လောက်တော့ယေရှုကိုတွေ့ချင်တယ်ဆိုနံပါတ်1ကမတွေ့ဘူးလို့အဲ့ဒါတော့ပြောပြတာနံပါတ်2ကဘာလဲဆိုရင် तू ကကြားဘူးတဲ့ယေရှုကကယ်တင်ရှင်ဖြစ်တယ်အခက်ခဲကြုံတဲ့လူတွေကိုကယ်တင်တော့အရှင်ဖြစ်တယ်ဒီမကောင်းတဲ့လူကိုချမ်းသာစေတော့အရှင်ဖြစ်တယ်ဆိုတော့ तू ကြားဘူးတဲ့နံပါတ်3အနေနဲ့စခဲယငိမ့်တဲ့ချင်းဆိုတဲ့ငိမ့်တဲ့ချင်းမရှိဘူးဘာပတ်စံတဲ့ချမ်းသာဒါပေမဲ့သူ့ထဲမှာငိမ့်တဲ့ချင်းမရှိဘူးငါပတ်စံမြန်ဘူးမလဲဒါပေမဲ့ငါပတ်စံမြန်ရောက်တော့မလားနော်ချမ်းသာချင်းနဲ့ရောက်တော့မလားဒါပေမဲ့စီးပွားလို့ရမယ်ရှုံးမလားပေါ့နော်သူ့ထဲမှာသူရဲ့ပတ်စံတော့ချမ်းသာပေမဲ့အထဲမှာငိမ့်တဲ့ချင်းမရှိတော့ငိမ့်တဲ့ချင်းအရှင်ကိုတော့ရှာတယ်အာမင်ပြီးတဲ့အခါမှာနံပါတ်4ချက်နဲ့ပါတွေ့ရတယ်ဆိုအပြစ်သားဖြစ်တယ်ဆိုဒီအပြစ်သားနေရာပဲသွားမလဲမရေးသွားမယ်ဆိုတာတော့သူဖះเจ้าမရောက်ပြီပဲတိတယ်ဟောအပြစ်သားနေရာငရေးသွားမယ်ဆိုကောင်းကောင်းတိတယ်အတွက်ဒီငရေးကနေလေသူလွတ်မြောက်ချင်ပြီးတဲ့အခါမှာနံပါတ်5အနေနဲ့သူအပြစ်ရှိတယ်ဆိုတော့သူဟာကူမလုံမလဲဖြစ်တယ်နော်သူလူတွေကသူ့ကိုလည်းဘာကလဲချင်းအောင်မရှိတယ်ဆိုတွေ့တိတယ်ဘာလဲဆိုတော့အစိုးရတရားကောက်ခိုင်းရင်သူ့အတွက်နဲ့300လောက်ကောက်လိုက်ပြီးတဲ့အခါမှာသူ့အတွက်နေရာချန်ခိုင်းပြမအစိုးရပြန်ပေးတယ်ဆိုတော့လူတွေအမုန်းလေးခံရတယ်ဒီခက်ခဲမှာသူ့ဟာပြစ်ရှိတယ်ဆိုတဲ့လူတွေရဲ့ချီနှောင်ချင်းတန်ကျူးတဲ့ကိုဖတ်ချင်းခံရတဲ့အခါမှာအဲ့ဒီချီနှောင်ချင်းတန်ကျူးတာသူ့ကိုချီနှောင်လာပြီးတဲ့အခါမှာသူ့အနေနဲ့ပေါ့နော်ဝေရချင်းတဲ့အချင်းတခုရှိတယ်လောဘရချင်းတဲ့ဒီမှာရရှိတဲ့ရောက်ပြီးရင်သူ့ဆက်ဘလောက်ရေကောင်းမလဲနော်လူကိုတွေ့တာနဲ့ပတ်စံဘလောက်ထွက်ပဲဆိုခံမနိုင်အဲ့လောက်ချင်းသူ့မှာဘာလဲမဖြတ်နိုင်တဲ့အချင်းတခုနော်စီးဆွဲတယ်လို့ပဲသူ့မှာအဆွဲလန်းတခုကလူကြောက်တွေ့ရင်ပတ်စံဘလောက်ကောင်းမလဲကျစကြတွေ့ရင်ဘလောက်ကောင်းမလဲဆိုချက်ချင်းပဲသူသိပြီသားအဲ့လိုအချင်းတခုသူ့မှာရှိအဲ့ဒါကြောင့်မို့လို့သူအဲ့ဒါ
เลยลงเกี่ยได้ขัดจะรอตัวไงเย่เนี่ยล้นแล้วอย่างนั้นไม่ใช่กูสอนที่เด็กด้วยเยซูกูด้วยเพียงเอาดีนี่ด้วยแม่สุดเลยทรงเพียงเช่นเด็กดูทวดหลังผิดอาเมนอันนั้นตัวมาฉันต้องไม่ใช่เป็นเนี่ยเนาะลูจีเห็นเปียตาเนี่ยตัวเมียชิบะปีเป็นมาเป็นบอดพันเป็นเด็กเนาะบัลลังก์ต่อมาเยซูกูด้วยเช่นเดียวสันดาเพี้ยนเปียทะเลส่งมาด้วยเป็นบอดเป็นพันเป็นบอดเต้นบอดด้วยเยซูกูบาลวะเลยสิเนาะจันสันได้มาเราไม่เยี่ยมนะไม่เป็นชมาเด็กเต้นเป็นบอดเต้นแม่ลัวอันนั้นเองช่วยเนาะเยซูกูด้วยบอดด้วยเนาะเด็กแบบบาเต็งข้าสายไปเลยสิเยซูกูด้วยบอดด้วยกูยัดจีราเนี่ยลงชุดพิมาดีอายาดีเนี่ยลงว่าไม่อยากบูสุเลยตีพิมาแต่ว่าเรายัดจีราลงชุดมาตาเยซูเนี่ยด้วยเราอยากเลยสิอาเมนก็ได้เนี่ยนี่เรากินเดียวต่อสันนะเนี่ยเยซูก็ด้วยเด็กข้าจะรอแต่เก็บไว้ด้วยเช่นเดียวเยซูกันเนี่ยด้วยขันตัวเราเป็นฮาเลลูยาอันนั้นเยซูก็ชิดชิดเม่สิเคสิเคเต็งมังอาเต็มเม่สมัยชิดชิดตู้ด้วยขันเลยอันนั้นเนี่ยว่าพิจตัวทะเลสิคนนั้นพัดเด็กเทมาด้วยกันทะเลสิเยซูว่าตู้มันละเตะเล็กขันจะรอตัวชิดเม่เยซูว่านิมบาพิปาสุดท้ายหัวจิตเสมาป่าเดเบเน่ตัวหาวัดตัยชัดเป็นว่าตัวเองเทมาเยซูเวลาปีเด็กขามาวัดตัยเป็นว่าตัวยันอัดติดกูตะคอเรนเอาตัยเป็นว่าตัวเทมาตัวมันใครเนี่ยเป็นยันตัยเทมาบ่ฮักดอกเนี่ยบางคนเลยเป็นตัวใครน่ะบ่ฮักเนี่ยตัวหาตัววนขันเลยไงพิสิโอซาพิสิตัววนกูเนี่ยเลยเสียตามยากูปีเด็กปีเล็กบาเด็กปีเบน้องโมปีเด็กสมเพชชาลัยอาเมนปีเด็กขมาบาสัตย์โยเลตูเมียเอโอซากูยูมิเดสุเยนเป็นอะไรโยมเลยลิซ่ากูลิซ่าโยมเป็นพิสิวยูมาละเนาะแต่ยายูเย็นก็งานลิซ่าเป็นปีเมสุปีมายูเมียสิมันตัวยูบุกตัวไม่ยูบ่อาจารย์ตัวเด็กตามาลงว่าเยซูตัวเด็กตัวอะไรเด็กขามาตัวเด็กตาลงว่าจะยังเลยฮาเลลูยาฮาเลลูยาอาจารย์ดีเนี่ยเยซูสุราเป็นตัวเล็กสุดแต่ยังเด็กตาคนน่ะชินองชินยาสวะแต่ยังเด็กตามลุ่นยังไงเด็กชินองชินยาสวะนี่เกเรต้องชิอาเมนแต่มันเพี้ยนตรงไหนเนี่ยมวยเสียวพิเศษแต่มันเพี้ยนตรงไหนเนี่ยตะกูมุชีเชนเนี่ยยาดีแต่มันเพี้ยนตรงไหนเนี่ยเฟซบุ๊กเนี่ยลุ่นเมียวโบตัดส่วนไหนตัวเยซูพิอาจังสัตย์เฟซบุ๊กเมียสดจีเนี่ยบัวเนี่ยลุ่นเมียวโบยาเยซูพิอาตันไหนเด้อาเมนทูบาอาจารย์นับยอดชินเดเลสุเย่คุณน่ะพัดเด็ดจันสัตย์เทมาพิเนจันเทมาเลยพิเนหาจีเมียส่งเล่เลยเยซูก็เตยพิอาที่เกิดข่าวรักพิอาโกเส้นนั่งลงอัจฉริแม่เดียนชิดเมียเนี่ยชิดโลสุเลหาจีปัทมาอินเนี่ยอาเมนอาจารย์เนี่ยสักแค่เยซูเด็กตัวอะไรเด็กขามาตัวเด็กตาลงมายังเลยตัวเบียนตามโมเลมิสินซาโรบุตัวเมียเสียตาดิโกเลเด็กบุมิสินซาโรเบเน่ตัวไปใส่หมุกเทียนี่ตัวกูเสียตาโรปีบุลงมาส่งให้ปีเด็กขามานับจากตัวเมียเสียดิแต่ยาเนี่ยตามโมเลมิสินซาโรแต่ยาส่วนอันที่ชิบุยาดูส่งให้อาจารย์เนี่ยเยซูกูไม่ใช่เด็กตัว
多度呀，耶稣我们拜神地多度呀，耶稣的不度嘞，说了么地多度呀，阿龙，你的什么耶稣的被赦被什么，哈利路亚，天的大嘛，我去那么大主啊的，别来不对，老酸来多度哈耶稣不要来听，都哈不要来听，耶稣不要来听的，为了那不要来听。东巴的事都配，哈利路亚！啊，怎么你天天打嘛？你这些去呢，不么呢？但酷啊你呢？耶稣呢不对开对不是，你耶稣呢对的是耶，的开的罗的论表别嘛，耶稣不要多的，他让不要过，谁的路准备，连续怎么样的？ชิลโลสุดเนี่ยปัทมาอินเดียกุสซาเต็มดีมาสาวยันได้มาที่ฮาเลลูยาอาเมนเยซูกูชิดเชนสุดเยซูสิ่งนั้นโลกจนไม่ได้ชิดบุกสุดรวยได้อย่างเราไม่เอารวยกันมั้ยมันรวยบูแต่ไม่แม่เยซูอ่ะที่จันทร์สาวตะกูโลกเนาะเป็นจริงจังเนี่ยอนาคตจริงเนี่ยลงแย่อัดชกหาดีหาพิเดเนี่ยสาวตะโกนบ่นชกปลายนักคนเนี่ยชกปลายปฐมะทาวรักพยาตุชิบาเนี่ยนับวันนี้นะตุเล่โมเนสสัสไซโตตูกูโมเนสสัสไซโตตูชิบาเนี่ยเป็นโยกูเล่อเมริกาชิบากูชิดกันอยู่ตัวเนี้ยว่าเลยชิดยับเลยเนี่ยดีฉันมันรวยเนี่ยอย่างเนี่ยได้ก้มชกถาอาเมนฮาเลลูยาฮาเลลูยาอาจารย์วันนี้จะมารู้แต่ตามมาเนี่ยเยซูพยานเนี่ยด้วยเนี่ยสักแค่แต่ตามตัวมันจูซาในเนี่ยอย่างเนี่ยอาโลเยซูเนี่ยด้วยเนี่ยทำมาอาโลคิดว่าจูซามันจูซาในตัวเนี้ยอาโลเยซูอ่ะอาโลปีสีขันตัวจะว่าจีสุโรจังนั่นเลยในเนี่ยจันไปยังดีจันไปเก็บสาวจีสุโรสุดเยอะลูกเสียสาวทำให้สเกลจังหวะที่เขาจะว่าก้าวที่เนี่ยสักเวลาโอ้จีสุโรสุดละฮะกูมันลงในเนี่ยอายากูเยซูพยาลงไม่แค่เดสุดากูสเกลจังหวะนี้จะว่าก้าวนั่นเลยตัวฮาเลลูยากูเยซูพยากูพยาจะแค่กูชิบบุเนี่ยจะว่ารู้จูซาลุไม่ยาบุแต่ไม่แม้ดีเยซูพยาเยจีสุดยาอาเปียจะว่ารู้ทารักพยากูชิดในบุยาจะว่ารู้กูคนเอาเปียมาพิจอาเมนฮาเลลูยากูจำไม่จะกูทันยังมาเล่นหลานชนะพิจเดมาเฮาจันสาเทียดีโตเลยอาจารย์ใครเสร็จโตอังเกษคนมาดีนัสเซเทมาทารักพยากูชิเชนเนี่ยปัตตปิมาเดมาเฮาจันสาเทียดีอันนี้เกสวินโดยชินติมาเดลูกเนาะเกเสร็จคนเนี่ยนะดีนัสเซโตเลยอาจารย์ใครเสร็จตรงอันเงี้ยเสร็จคนมาดัสเซอารมณ์ขนาดละพันเมขนาดนี้โอ้สุสันสิจินาโอ้ชิสิรุเยเรโอดีตอบเนนายันเตมาเรตอบยุโอโลเตชะโลอิทุมินิอเปโรโตอิพิตานีอิดาโรอิอาชิโลอาเนโลเ
မောရှိကိုခိုင်းထားပြမှာခါနန်ပြည်ကိုသွားစုံစမ်းဖို့ရာအမျိုးထဲကနေတယောက်အမျိုးတစ်မျိုးထဲကနေတယောက်စီ10ယောက်စီလို့တဲ့ပြီးတဲ့ကမှာယောရှုနဲ့ကာလက်တဲ့အားလုံးပေါင်း10ယောက်စီလို့တဲ့အကြောင်းကိုဒီမှာရေးထားတာဖြစ်အဲ့ဒါနဲ့ခါနန်ပြည်သွားဖို့ရာတောင်ဖက်ကနေခြိတက်လိုက်ပါတဲ့အဲ့ဒါသွားကြပါအဲ့ဒါနဲ့အရက်40ချီနော်အရက်40တိုင်းခါနန်ပြည်ကိုသွားလိုက်လာဖို့တို့နဲ့ပြားရစီတော့ပြည်ကိုဖျားတဲ့ကနကတိပြုထားတယ်အားကြောင့်သွားဆုံစမ်းဖို့သွားကြပါဆိုပြီးမှလူ12ယောက်ကိုစီလို့အဲ့ဒါသူတို့သွားတယ်တစ်ဒီပဲလေယူဆောင်လာပါဆိုတဲ့စပစ်တခိုင်ပေါ့နော်စပစ်ကိုဘာလဲခေါ်လဲတပွက်ချိုခေါ်လာပါလားအဲ့ဒါကိုခုတ်လိုက်ပြီးမှခုတ်လိုက်တဲ့ခါမှာဘလောက်တော့ကြီးတယ်လေနော်လူနှစ်ယောက်ချမ်းရနော်တခိုင်လုံးတော့မဟုတ်ဘူးအဲ့တခိုင်သေးတခုပေါ့နော်တကက်ပေါ့နော်အဲ့ဒါလေးကိုသူတို့တဲပြန်တဲလာဖို့ရခုတ်လိုက်တဲ့ခါကျတော့အဲ့ဒီတခုထဲကိုပေါ့နော်လူလေးကိုချမ်းရတယ်ဘလောက်တော့မှတိတိဘလောက်ကောင်းတယ်လဲဆိုပြရအဲ့ဒါသူတို့အရက်40လုံးပွားပြီးမှစုံစမ်းတယ်ဟောမြေကောင်းသလားရေကောင်းသလားစိုက်ပျိုးရေးတော့ရကောင်းမလားလူတွေကဘလို့ကြီးတယ်လဲငယ်တယ်လဲပြန်လာကြတော့ဘာလူမျိုးတွေရှိတယ်လဲဆိုတာကိုတော့စုံစမ်းကြစုံစမ်းပြီးမှရက်ပေါင်း40တော့စုံစမ်းကြစုံစမ်းပြီးတဲ့အခါမှာရက်40ကြာတယ်ပြီးတဲ့အခါမှာသူတို့အားလုံးပြန်လာတဲ့အခါမှာအားလုံးကမောရှိမှာပေါ့နော်အားလုံးကတည်းလာဖို့ကြအဲ့ဒါအားလုံးကပရိသတ်အားလုံးကျွန်တော်တို့လူမျိုးပေါ့နော်တင်းသားတွေရှိပါတည်းလာဖို့ဦးရခါကြတော့သူတို့က10ယောက်ကပြောလဲဆိုအဲ့မှာရှိတဲ့လူတွေအရန်ကြီးတယ်ကိုနာလေးအရန်ကြီးတယ်မိလက်ခါမှာသူတို့အိမ်လဲခိုင်ခန့်တယ်အဲ့လိုမျိုးပြောအဲ့နဲ့ယောရှုနဲ့ကာလက်ကလည်းဟုတ်တယ်နော်ဟုတ်တယ်အဲ့ဒါအားလုံးကမြင်တဲ့ပုံစံအားလုံးကတူတယ်ဒါနဲ့အဲ့10ယောက်ကတော့ဆိုတော့ပြောလိုက်ရင်အရှိမပြောသမျှဟာမဖြစ်လေပြောင်းပြန်လာနော်အရန်ကောင်းတဲ့ပြီးဖြစ်တယ်အတိတ်တွေလည်းအရန်ကောင်းတယ်အားလုံးကအရန်ကောင်းတဲ့ပြီးဖြစ်တယ်ဆိုပြီးပြောတယ်တော့အားလုံးကနိုင်မှာမဟုတ်ဘူးနော်သူတို့ဘလို့လောက်ချင်တယ်ကျမတို့ကသူတို့ရှိမှာနိုင်ကောင်းလို့ဖြစ်တယ်နိုင်ကောင်းလို့ဖြစ်တယ်ဆိုတော့အဲ့လိုပေါ့နိုင်ကောင်းလောက်ပဲရှိတော့အဲ့လိုပေါ့အဲ့ခါမှာ10ယောက်ကတကယ်ကအဖြစ်မှန်အတိုင်းပဲပြန်တယ်လာတယ်ဒါပေမဲ့ယောရှုနဲ့ကာလက်လည်းဟုတ်တယ်တဲ့ဒါပေမဲ့10ယောက်ကဒါပေမဲ့ငါတို့နိုင်မှာမဟုတ်ဘူးလို့ဒါပေမဲ့ယောရှုနဲ့ကာလက်ဘာပြောလဲငါတို့သွားပြီးမှချီတဲ့ရအောင်တဲ့သွားပြီးမှတိတ်ယူကြပါစို့တဲ့အောင်နိုင်ကောင်းတယ်ဆိုတော့ပြောတယ်ဒါနဲ့နောက်တစ်ဖွဲ့ကပြောတယ်ငါတို့မတိုက်နိုင်တဲ့ငါတို့ထက်တာ၍တအားကြီးကြတယ်တဲ့သူတို့လည်းအလွန်အရှက်လည်းမြင့်တယ်နော်အလွန်ကြီးမားသောသူတွေဖြစ်တယ်အလွန်အမြင်ချင်းကရှမ်းအမြင်ချင်းတူတယ်နေရာတူတယ်ပုံစံတွေအားလုံးတူတယ်ဒါပေမဲ့ဆုံးဖြတ်ချက်ကမတူအဲ့မှာဘာတွေ့ရတယ်လဲဆိုရင်အဲ့ဒီမှာတဆုံတယောက်ကိုတဲ့သူတို့ချင်းမြောက်ပြီးမှအီဂျစ်ကိုပြန်ချမယ်ဆိုပြီးမှနော်မကောင်းဖက်တာ negative ဖက်မှာပဲအဲ့ဆယ်ယောက်ကပြောတယ်ဒါပေမဲ့ဒီထဲမှာကာလည်းဘာပြောလဲဆိုအလွန်တရာကောင်းတယ်တဲ့
ทาวราพยานิเตโดมูเลียนงาดูก็ผู้สองเลยอาเมนไอ้ภาษาเยาวะไอ้ลูกโยมมันในเยาวะไอ้ลูกโยเรคามาลูกยายาเสียยาวแค่มาปาตัวเองโอ้ไม่มาอันนี้ลูกมูแต่เป็นแม่อันเงี้ยเสลีอันเงี้ยอาการยี่เสลีอันเงี้ยเนี่ยเสลีมาปาพิโอเลสอันลงไล่สุเมงาจวนกาเลมุกาทูชาโตตบอชีเวงาหนาวดูลงไล่โตเจ้าตูตัวแค่ปีโตตูกูงาสองตัวตะเพียนตุยตามีโรดีอมวยกูขายาจาลิมีอาเมนเสียงเนยาวอ่ะเป็นตัวใดตัวเลสพยาเพชรป่าเป็นมาพยากูสิ่งในโลกจนเป็นเช่นบุษสมเพชรเด็กกาเล็บอ่ะโยชูเด็กกาเล็บบอกว่าไหนวะเก็บเพียงพันเมตรเสลีมางาจูกาเล็บทูชาโตตะโบชีเวอานาบุลงไล่จังตูตัวเกปีโตตูกูอาสาวเวตะเพียตูอิตามีโรดีอเมริกายาจาเลนีอาเมนนี่กาเล็บยังวิ่งหนีเนี่ยชาลูเล็บมันดูเนี่ยทูชาโตวิ่งหนีชิบเนาะแต่ชาจันสักให้มาทูชาเนี่ยวิ่งหนีตุ้มมาชิบเนี่ยพยางานเราดูลงไล่เนาะพยามาติดไล่พยาเนี่ยโยนเนี่ยใจตัวโยนลูเดียวมันไหนมาวุ้งกันด้วยฮัลโหลแล้วแม่โยชูเนี่ยกาเลยว่าโอ้ตัวกันรู้สาเสียเราเบี้ยพี่เด็กไอ้ยมีทางเราเบี้ยสิอาเมนเจ้าเสลวะลูบูเนี่ยพยาจะเขียนผู้สาวเด็กส่งกันรู้เอาไหนเด็กส่งกันนี่ชาวรับพยาผู้สิ่งนั้นลงมันจะเป็นชิดโตตัวเย่สกัดตานหาลงวัดผู้ชายฮาเลลูยานี่เรามาสวยอันนี้ต้องเสกผู้สวยเสมาจานเรียบโดนมาละเซปเทมเบอร์ละมาสอันนี้ต้องเสกยี่โรมาอันนี้ต้องเสกขี้มาเลยจะมาโรเดโดมาเลยโอ้ทูชาโตเซ็กซี่เดดูอันยาชิลูกาเล็บเกดูยาสวะโตเต็นตูเต็นตามยาชิลูดีเนี่ยที่ขี้อันนี้ต้องเสกยงจิตขี้กูชีเด็กไอ้ดาวแล้วเราเล่นคนเดียวเกลูกตาหูเสียยาป่วยตาไม่อาเดือดสุดจะมารู้เป็นหน่อยไม่ใช่กระจายละอาเมนอะไรจะดีอันนี้ดูเด่นได้อันนี้ต้องเสียลงโยชูเนกาเลบป่วยทูชาโตวินิชิโตตูเฮียก็ลงชิโตตูเนาะทูชาโตวินิเนี่ยชีเด็ดเนี่ยต้องเต้นตัวเต้นตาเนี่ยวิ่งยาวเต้นตาเนี่ยอันนี้มาชิโตเต้นตาเนี่ยลงอันทั่วเต้นตัวกุศลชีสิเดียวมาฮาเลลูยาเราเชื่อเลยสิงาจวนกาเล็บชนเด็กเนี่ยมันเต้นนามีเท่าไรงาจวนมุกาทูชาโลตะโบชีเวงาหนาวดูลงไล่ตัวจับตูตัวแค่ตัวปีดูตูกูงาสองตัวตะเพียนตัวเนี่ยตาตะมีเดียพยาตะเคียนก้าวจิอมวยขันเดี๋ยวนี้จะมาดูพยากูลงไล่เชยงจิเชนะจะมาดูเนี่ยตาสิมีเสพยาตะเคียนก้าวจิบีอะกูจะมาดูก้าวจิยาดาเลกูอยากอภัวเดียยงจิเคลูจะมาดูอะกูจะมาดูก้าวสายาฮาเลลูยาฮาเลลูยาอะไรจังเดี๋ยวนี้จะมาดูอะกูยงจีบมาพยานเกี่ยวกับสิ่งนั้นลงมาจนเป็นเนี่ยเนี่ยสิ่งนั้นเนี่ยพยานกูชิดเชนะจะมาดูตาสิมิเสด้วยจะมาดูลงนี่ละ
စီပွားရေးလောက်တာထက်တော့မပိုပြီးမှအကျိုးရှိတာဖြစ်တယ်စီပွားရေးကတော့ဘယ်လောက်ခံမလဲတော့ပြောတယ်ဒါပေမဲ့ဒီဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့နဲ့ဉာဏ်ရှိသမျှနဲ့ဘုရားကိုချစ်ခြင်းနဲ့ဘုရားနောက်ကိုလိုက်ခြင်းတာတားဆင်မိစစ်တိုင်အောင်ဘုရားသခင်ကတင်တို့ကိုကောင်းချီးပေးမယ်ဆိုတဲ့ကတိတော်ကိုကျွန်တော်တို့အထဲမှာရှိတာဖြစ်တယ်ဟာလေလုယာအကြောင်းမလို့တည်တယ်ယေရှုဘုရားကဘာလို့လည်းမခိုင်းဘူးဘုရားကိုချစ်ခြင်းနဲ့ဘုရားတကယ်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်တယ်ဆိုရင်တဲ့ပထမပြည့်တဲ့ဖြစ်တယ်တဲ့ပြီးတဲ့အခါမှာကိုယ်နဲ့ဆက်ဆိုင်တော့သူကိုကိုယ်နဲ့အများချစ်ခြင်းတာဒုတိယပြည့်တဲ့ဖြစ်တယ်တဲ့ဒီတစ်ခုစလုံးကပထမနဲ့ဒုတိယသဘောတူတယ်တဲ့ဒီပြည့်တဲ့နှစ်ပါးဟာတဲ့ဒီကျမ်းစာအုပ်တစ်ခုလုံးရဲ့အချုပ်အချာဖြစ်တယ်ဆိုပြီးမှထားတယ်သူပြောလိုက်တာအချမောဒီနေ့ကျွန်တော်တို့တက်တာမှာနော်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့နဲ့ဉာဏ်ရှိသမျှနဲ့ချစ်တော်သူများဖြစ်သူများဘုရားတရားထူတယ်ကောင်းချီးပေးပါစေအာမင်အစမလို့ချီရမလဲလောက်သမျှအားလုံးမှာဘုရားသခင်ရဲ့ကြီးစုတော်ကိုချီးမွမ်းခြင်းဖြစ်တယ်ဘုရားဒီလိုမျိုးအိမ်ခမ်းမနေရတာကျွန်တော်တို့ဘုရားသခင်ကြီးစုတော်ကြောင့်ပါဆိုပြီးမှကြီးစုတင်တတ်ခြင်းဟာလေဘုရားသခင်ကိုချစ်ခြင်းပဲဖြစ်တယ်ဘယ်ကျွန်တော်တို့ရှိတာလေးပေါ့နော်အများကြီးမရှိပေမဲ့စေဖို့တဖို့လေးနေပေါ့နော်တရားတွေတစ်ထောင်တွေပါလေအတိတ်တော်ကိုယူဆောင်လာခြင်းဟာလေဘုရားကိုချစ်ခြင်းကိုပြခြင်းဖြစ်အမျိုးသမီးတွေဆိုရင်လေစေလက်သဆုပ်စာနေအဝဒီတော့အတီးဒီထမဲဝထဲမှာစံမစေးခဲမှာလက်သဆုပ်ထဲလိုက်တယ်အဲ့ဒါလေးတွေလေဘုရားကိုချစ်ခြင်းမြတ်တာဘုရားကိုချစ်ခြင်းကိုပြတာလက်ပြတာခြင်းပဲဖြစ်ဟာလေလုယာအာမင်ဒီနေ့ကျွန်တော်တို့တက်တာမှာဖြစ်တဲ့အားလုံးဟာဘုရားသခင်ရဲ့ကြီးစုတော်ကြောင့်ဖြစ်တယ်ဆိုတာကိုဘုရားကိုနံပါတ်1ထားခြင်းနဲ့ဘုရားသခင်ကိုစိတ်နှလုံးအကျွမ်းမဲ့ချစ်ခြင်းဟာလေလုယာဒီနေ့ကျွန်တော်တို့ဘုရားယေရှုဘုရားတခြားအရာတွေအများကြီးဘာလို့ပါညာလို့မှာတောင်းဆိုတယ်ထာဝရဘုရားကိုစိတ်နှလုံးအကျွမ်းမဲ့ချစ်ဖို့သူ့ကိုစိတ်နှလုံးအကျွမ်းမဲ့ချစ်ဖို့တဲ့ဒုတိယပါလဲဆိုကိုယ်နဲ့ဆက်ဆိုင်တော်သူကိုကိုယ်နဲ့အမြတ်ချစ်ဖို့ဒုတိယအနေနဲ့နေငယ်ဆွေးနွေးအောင်မယ်ဒါဆိုရင်ကိုယ်နဲ့သက်ဆိုင်တော်သူကိုကိုယ်နဲ့အမြတ်ချစ်ပါကိုချစ်ကြတာချစ်တယ်မလားသူများကိုချစ်ပါအဲ့ဒါပဲပြောကိုယ်နဲ့အမြတ်ချစ်ပါလို့ပြောတယ်နော်ကိုချစ်တယ်ဆိုရင်ကိုကျမ်းမာရေးတရုပ်ဆိုင်ရမှာဖြစ်တယ်ကိုကျမ်းမာရေးတရုပ်ဆိုင်တယ်လို့ပဲတခြားသောသူရဲ့ကျမ်းမာရေးကိုလည်းတရုပ်ဆိုင်ပြရဟာလေလုယာပြီးတဲ့အခါမှာကိုနဲ့ဆက်ဆိုင်တော်သူများကိုအတတ်နိုင်ဆုံးမြတ်တာပြနိုင်တော်သူများဖြစ်ဖို့အရေးကြီးတာဖြစ်အဲ့ဒါခရစ်တော်ရဲ့တောင်းဆိုထားတဲ့အရာတွေမှာအဲ့ဒါပါလာဖြစ်တယ်နော်အကြောင်းမတရားရောက်တော့သူစိတ်ကကြတယ်ဆိုရင်တရားရောက်တော့သူစိတ်ကကြပြမဒီလေဆိုရင်သူကိုနဲ့တင်ပေါ်လာပြင်ချင်တာကိုနဲ့ဆက်ဆိုင်တော့သူကိုနဲ့အပြချစ်ချင်းထဲမှာလည်းပါလာဖြစ်လူတရားဝါကနေမကောင်းလို့ငါနှလုံးရောက်ကရှင်းပါနဲ့ပြောတဲ့ခါမှာအဲ့ဒါတော့ခဏလေးနဲ့တည်တတ်တယ်ပြောတယ်အဲ့ဒါကိုနဲ့ဆက်ဆိုင်တော့ကိုနဲ့အပြချစ်ချင်းမပါဘူးစိတ်နဲ့မကြနဲ့တော့တကယ်ချင်းလောဘဖျားတကယ်ပြပြောင်းနိုင်တယ်လို့ပြောရမှာအဲ့ဒါဆောစင်းကြွနိုင်တယ်လို့မပြောရဘူးကိုကျမ်းမာရေးကိုစိုက်တယ်လို့ဒီတပါးရဲ့ကျမ်းမာရေးကိုတရုပ်စိုက်ပေးဖို့တော့အဲ့ဒါကိုချစ်တယ်လို့ပေါ့နော်အခြားလူတွေကိုလည်းချစ်ချစ်မြတ်တာပြနိုင်ဖို့နော်အဲ့မှာကျမ်းစာထဲမှာကျွန်တော်တို့ဖတ်ခဲ့ပြီးတာလေအများပဲဖြစ်တယ်အားကြောင့်မလို့ဒီနေ့အများကြီးရှိဝေးကိုပြောတော့ပဲနဲ့နော်ဒီနေ့ယေရှုဒီတခင်ဖြစ်တယ်ဆိုတာကိုဒီနေ့သိဖို့
ယေရှုဆိုသူလေတဲ့တက်တာမှာတဲ့မလွတ်မြောက်နိုင်တဲ့အရာကိုလွတ်မြောက်စေနိုင်တော့သူဟာယေရှုဖခင်ဒီယေရှုဖခင်ကိုခေါ်ဖိတ်လိုက်တဲ့ဆိုရင်တဲ့ရဲ့ဘဝမှာငရဲထဲကနေကျေနှုတ်တော်ယေရှုဖခင်နဲ့ဖြစ်တဲ့ဘဝမှာမလွတ်မြောက်နိုင်တဲ့အရာကိုလွတ်မြောက်စေတော်ဖခင်ဖြစ်တဲ့ဇခေရဲ့တက်တာကိုလွတ်မြောက်စေခဲ့တဲ့ယေရှုဖခင်တဲ့ရဲ့တက်တာကိုလွတ်မြောက်စေနော်မလုံးမလဲဘဝကြီးယေရှုဖခင်ကဲ့တဲ့နိုင်တာတဲ့တက်တာမှာတခုခုမစွန့်လွတ်နိုင်တဲ့အရာတခုခုရှိတယ်ဆိုယေရှုဖခင်ဆီမှာဆုတောင်းလိုက်ပါကိုရောဒီအရာတော့ကျွန်တော်မကြည့်စားနိုင်တော့ကိုရောပဲတတ်နိုင်ပါလေဆိုတော့ဖခင်ဆီမှာစက်ကလိုက်တယ်ဆိုရင်သူကအမြင့်ဖြတ်ပေးပါအာမင်အာမင်ဖခင်တခင်ကကျွန်တော်တို့ရဲ့မတတ်နိုင်တဲ့အရာတွေကိုသူကသတ်စွမ်းနိုင်တော့ဖခင်ဇကေအတက်တာမှာဆိုရင်သူဟာသူပေါ့နော်လောဘကြီးချင်းတဲ့လုံးဝမလွတ်မြောက်နိုင်အဲ့ဒါကြီးဖခင်တခင်ကဖြတ်တောက်ပြီးပြီနော်ကေလို့တော့ဖခင်ဒီနေ့ဒီထဲမှာလဲဘာအတွက်မလွတ်မြောက်နိုင်တချို့စဖဏတ်တရားမိတရားလူချင်းဖဏတ်အရာမပနယာဒေရှိရှိနော်အဲ့ဒါလေလွတ်မြောက်ဖို့လိုအပ်တာဖြစ်ဒီကဒီမှာမော်မှာကမော်ပဲရှော့ပင်းစင်တာမှာလုံးသမင်းဆိုင်မှာလုံးတဲ့ခါကျွန်မနဲ့လုံးတဲ့တကယ်ချင်းတာအင်ဒိုနီးရှားမျိုးသမီးတနေ့ကိုပစ္စည်းတခုမဝယ်ရင်မနေနိုင်ဒါပေမဲ့ကိုမျိုးသားသမင်းချက်တယ်သူကသမင်းရောက်တယ်ကျွန်မနဲ့သူသမင်းရောက်တဲ့ခါကျတော့သူ့မျိုးတနေ့ကိုပစ္စည်းတခုမဝယ်လို့ရှင်အဲ့အလောအလုံးမပြတ်နိုင်ဒါနဲ့သူမျိုးသားမင်းရဆူအဲ့ဆိုလေစလက်ပဲအဲ့ဆို65လုံးရှိအထက်လို့ချင်တော့ခဏနေ15ပဲဖက်ရှိလေနားချင်ဆိုဒါလည်းတော့ဝယ်လိုက်ပစ္စည်းလေးတခုနဲ့ပြန်လာအဲ့ဒါသူယောက်ျားဆိုမှဆိုလို့ကျွန်မအိတ်ထဲမှာထည့်လိုက်အဲ့ဒါသူယောက်ျားဟဲ့နေပါဝယ်ပြန်မလဲလို့အဲ့ဒါသူကျွန်မဟာမဟုတ်ဘူးလေသူအဲ့ဒါသူယောက်ျားသူဘယ်တော့မှပစ္စည်းမဝယ်ဘူးနော်နေပဲဖြစ်မယ်လို့ငါတော့အဲ့ဒါကြောင့်နင်းကြောက်ဆေးရတာနော်အကြောင်းဒီနေ့စခဲလည်းပြမတဲ့နဲ့အဲ့ရဘဝတက်တာမှာဘာတွေ့ crazy ဖြစ်တယ်ကဲမကဲလာဒီနေ့ရှမ်းခက်ခဲတဲ့အရာတွေကျွန်တော်တို့အတက်တာနော်တခန်းဒီလာကျွန်တော်တို့ဆွဲလာတဲ့အရာပေါ့နော်ဒီနေ့အဲ့ဒီအရာတွေလွတ်မြောက်စေနိုင်တော့ယေရှုဖခင်ဖြစ်တယ်အထူးသဖြင့်ကျွန်တော်တို့မျိုးသမီးတွေဆိုရင်ဘလို့အပ်တဲ့အရာတွေအများကြီးလိုချင်အဲ့ဒီဝန်ဆောင်များရှိပြီဒီမနေ့နောက်ကြတာလည်းပါကြောင်းတလားတစ်ထည့်ပြီးတစ်ထည့်တိုင်းကြည့်တာဝန်ကြည့်တာဘောဝန်ကြည့်တာအဲ့ဒါကြောင့်တစ်ထည့်ချွလိုက်တစ်ထည့်ဝန်လိုက်နောက်ဆုံးပွားလိုက်ကျုံလိုက်အဲ့ဒါနဲ့နော်အဲ့ဒါကြောင့်ကျွန်တော်တို့တရားကြောင့်မမီးနိုင်ဘူးအဲ့ကြောင့်စခဲပဲချင်းအောင်ချင်းရတယ်ချင်းအောင်ချင်းခံရတယ်မထင်နဲ့ဒီနေ့ကျမတို့အသက်တာမှာလည်းချီနှောင်မှုအများကြီးရတယ်ကျမတို့လွတ်မြောက်ဖို့လိုအပ်တယ်။ဖယားထက်ကျမတို့ကြီးခိုင်းတဲ့အရာဟိုတမျှဟာကျမတို့ရဲ့ဖယားဖြစ်တယ်နော်။ဖယားကလေးတွေအများရှိတယ်နော်။အဲ့ဒီချင်းတဲ့မှာဖယားတကားတို့အထက်နော်ဆိုတဲ့ချင်းကအစားအသောက်ဘုရားရဲ့အများရှိသလားအဲ့ဒီဘယ်ဟောမလဲကျမတို့မှာဘုရားကလေးတွေအများကြီးဘုရားထက်ကြီးမြတ်ခိုင်းတဲ့ရီစာတွေလေဘုရားလေးတွေဒီနေ့မှာအကျွေးစင်စားတယ်အဲ့ဒီအကျွေးရလေဘုရားပဲနော်
ကျမတို့အခုချိန်မှာဘုရားကျောင်းမှာနေနေမဲ့ကျမတို့စဉ်းစားသမျှဘုရားထက်ကြီးမြတ်ခိုင်းတဲ့အရာအားလုံးကကျမတို့ဘုရားအနာရောကပဲကြီးမြတ်ခိုင်းတယ်ဆိုအဲ့ဒီအနာရောကတင့်ဘုရားပဲအာမင်အာမင်အားကြောင့်ဒီနေ့ဇခေပဲလွတ်မြောက်ဖို့လိုတာမဟုတ်ပဲတဲ့ကျမတို့လူတိုင်းမှာလွတ်မြောက်စရာလိုတာအများရှိနော်ဇခေကတော့ပတ်စံပဲလူချင်တယ်ပတ်စံပဲစဉ်းစားတယ်ဟိုလိုစရာဘယ်လောက်ရမလဲအဲ့ဒါပဲစဉ်းစားသူကတော့မတ်တခုပဲရှိနော်ကျမတို့ဒီစဉ်းစားမယ်ဆိုရင်အများကြီးပဲဒီနော်တို့တက်တာမှာရှင်တော်ဘုရားရတယ်ကျမတို့လွတ်ကျွတ်ဖို့အရာလိုတာဒီနေ့ယေရှုနဲ့တွေ့ဖို့အရာလိုတာအဲ့ယေရှုဖခင်ကျမတို့မလွတ်မြောက်နိုင်တဲ့အရာကိုလွတ်မြောက်စေနိုင်တာဟာလေလုယာအားကြောင့်ဒီနေ့ယေရှုနဲ့တွေ့ပါယေရှုဖခင်နဲ့တွေ့ပါပြီးရင်ယေရှုဖခင်နဲ့တွေ့ပြီးဆိုရင်ယေရှုဒီလာရဲ့ကျမတို့ရဲ့ပထမဆုံးသောစိတ်နှလုံးအကျွမ်းမဲ့တဲ့ချစ်ပါဆိုတဲ့ယေရှုဖခင်မိန့်ပါချက်ကအဲ့ဒီချိန်မှာပြည့်စုံအာမင်အကြောင်းကိုကျွန်တော်ဆုတောင်းရအောင်နော်ဒီနေ့ကျမတို့မလွတ်မြောက်နိုင်တဲ့အရာတစ်ခုရှိတယ်ဒီချို့ဆိုပုံရခိုင်နေနော်စီငုံတာတို့ပုံရငုံတာတို့နော်ဘလောက်တော့မငုံချင်တယ်လို့ဒီမှာတော့တခါမှမငုံဘူးဆိုအခက်ခဲကိုနားမလဲနိုင်ဘူးဘာကြောင့်လဲတော့မဆွဲလန်းတယ်ဆိုမစင်စားနိုင်နော်ဝတ်ဒီတော့မကြိုက်တဲ့ဟာဝတ်ချွေးတော့မကြိုက်ဘူးနော်ဝတ်စားတော့မရအောင်နော်အဲ့ဒါဝတ်တော့မကြိုက်တဲ့ရာကျမတို့ကြိုက်ပြီးမှဝတ်စားအများကြီးကုန်ခိုင်းတယ်ကိုယ်ပေါင်းဆိုတဲ့အများကြီးပဲတော့အများကြီးပေးရတယ်လို့နော်ဒီမှာပဲမဟုတ်အမေရိကမှာလည်းအများကြီးပဲအဲ့ဒါကြောင့်မို့ဒီအရာတွေကနေကျမတို့လွတ်မြောက်ဖို့များလို့အားကြောင့်ယေရှုဖခင်ထာဝရဘုရားကိုစိတ်ကလုံးလုံးအကျွမ်းမဲ့ဉာဏ်ရှိသမျှနဲ့ချစ်ပါလို့ပြောတာအရာခတ်တဲ့ရဲ့အချုပ်ဖြစ်တယ်ဆိုတာခေမနာအားကြောင့်ဒီနေ့ယေရှုနဲ့မတွေ့မချင်းယေရှုဘုရားသခင်ကိုချစ်နိုင်တာမဟုတ်ဘူးနော်အားကြောင့်ဒီနေ့လူတိုင်းမှာမလွတ်မြောက်နိုင်တဲ့နော်တန်ကျိုးတဲ့ချီနှောင်တကယ်လို့မမြင်ရတဲ့တန်ကျိုးရဲ့ချီနှောင်ချီနာတွေဒီနေ့လွတ်မြောက်ဖို့ရလိုအပ်တယ်အာမင်ဝိညာဉ်မှာလွတ်မြောက်ဖို့လိုအပ်တယ်လောကရဲ့မှာလည်းလွတ်မြောက်ဖို့လိုတယ်ဆွဲလန်းတဲ့အရာတွေလွတ်မြောက်ဖို့လည်းလိုအပ်တယ်ဒီနေ့ပါအရာမတဲ့ကိုမချီနှောင်ခိုင်းပါနဲ့တဲ့ဟာယေရှုဖခင်ယေရှုခရစ်တော်အားဖြင့်လုံးဝလွတ်မြောက်တော်သူအားကြောင့်တခြားလူရဲ့ချီနှောင်ခြင်းလည်းလုံးဝမခံပါနဲ့သူများလာတောင်းပန်ဖို့မဆောင်နဲ့ကိုလွတ်တဲ့လူက free ပဲသူများလာတောင်းပန်ဖို့ဆောင်ရင်ကြာအောင်ပဲအားကြောင့်ဒီလေနော်သူများတောင်းပန်ဖို့ပဲဆောင်နေတယ်ကိုခံလွတ်လိုက်အာမင်လွတ်လိုက်အမြန်ဆုံးတင်လွတ်မြောက်ပါဒီထဲမှာထောက်တော့တယောက်တော့ကြာဆယ်နှစ်တော့ရှိပြီအဲ့ထောင်ကြတဲ့လူရည်ကြည့်လိုက်အဲ့ဒီထောင်စာပို့တာလေနော်မလွယ်ဘူးနော်ညလုံးပေါ့ဆောင်ကနော်သူတို့ထွက်ပြီးပြီးတော့နော်ထောင်မိုးလည်းတင်တယ်ထောင်စာပို့လည်းတင်အားကြောင့်ဒီလေချီနှောင်ချင်းမြင်းမြန်းနဲ့လွတ်မြောက်လိုက်ပါလွတ်တဲ့ဆိုတဲ့ free ပဲအာမင်အာမင်အကြောင်းဒီနေ့ဇခေပဲလွတ်မြောက်ဖို့လိုတယ်လို့ထင်တယ်တရားဘဝဆက်တာပါလေတင်ဆွဲလာနေတဲ့အရာတွေလွတ်မြောက်ဖို့အရာတွေနော်ကာလက်ကေဒူကာလက်ဒီနော်ထူးခြားသောသဘောရှိ၍တဲ့ထူးခြားသောဝိညာဉ်ရှိ၍တဲ့ငါနောက်တော့လုံးလိုက်တော့ကြောက်ဆိုတဲ့ကာလက်ဆိုတဲ့နေရာမှာတင်နာမျိုးထည့်နိုင်တယ်ရှိတယ်ကျမနာမျိုးထည့်နိုင်တယ်ရှိတယ်နော်အလုံးမတည့်ရအောင်စူတောင်းရအောင်